မနေ့ကအာရှအကစားပြိုင်ပွဲမှာမြန်မာတင်းဟာအိန္ဒိယတင်းနဲ့ရှင်တန်ကစားသွားခဲ့ပါတယ်အနိုင်ရဖို့လိုအပ်နေတဲ့မြန်မာတင်းဟာအိန္ဒိယတင်းဖက်ကိုပုံမှုဖျားပေးကစားနိုင်ခဲ့ပါတယ်အဆိုပါကစားသမားများထက်မှမှာဇွဲခတ်မင်းရဲ့ aggressive ဆန်တဲ့ကစားပုံနဲ့ပတ်သက်ပြီးဗြိတိန်မြန်နှစ်တက်သဘောကျခဲ့ကြပါတယ်ဒုတိယပိုင်းပွဲကစားချိန်အတွင်းမှာ၎င်းရဲ့အဝေးကန့်ချက်ဖြင့်ကိုရရှိရန်ကြိုးစားခဲ့ပေမဲ့ ဝင်းစင်တပွဲလုံးမှာလည်းအာကျူးမှန်တဲ့အဖြစ်ဖြစ်ကြိုးစားကစားခဲ့တာကိုတွေ့ရပါတယ်။ဒါပြင်၎င်းရဲ့ဖြတ်ထုတ်မှုကြောင့်စောရကတက်ခဲ့တဲ့ပြိုင်ဖက်နီးပြားနဲ့ကစားသမားများကိုလည်းတောင်းပန်ခဲ့ပါသေးတယ်။ဟင်းစရာလင်းရဲ့ဖြတ်ထုတ်မှုကြောင့်ပင်နတီပေးခဲ့ရတာနဲ့ပတ်သက်ပြီးဝင်းလက်တိုင်ကိုကျင်းထက်စောရကတက်ခဲ့၍အတင်းဖော်တွေကသာစီခဲ့ရပါသေးတယ်။ ယခုလိုဒေါသမထိန်နိုင်တဲ့လောက်ရကိုဆင့်ချင်ပြီးပြုပြင်နိုင်ခဲ့ပါကလာမယ့်ပွဲစဉ်တွေမှာယခုထက်ပိုကောင်းတဲ့ကစားသမားဖြစ်လာနိုင်မည်ဟုထင်မြင်မိပါတယ်။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။